ဆာလံချံခန်းကြီးတရား49အငယ်1မှ6သာဝရဖျားကိုချီးမွမ်းကောင်းသည့်ဖြစ်၍ချီးမွမ်းကြလောငါတို့ဤဖျားသခင်ကိုထောမနာပြုခြင်းသည်တာယာလျှောက်ပတ်သည့်ဖြစ်၍ထောမနာတည်ခြင်းဆိုကြလောသာဝရဖျားသည်ယေရုရှလင်မြို့ကိုတည်ဆောက်၍အဝေးသို့နှင်လိုက်သောဣသရေလအမျိုးသားတို့ကိုစုဝေးစေတော်မူ၏စိတ်ကြွေမွသောသူတို့ကိုနှစ်သိမ့်စေ၍သူတို့၏အနာကိုကုတော်မူ၏ကျေမြားကိုရေတွက်၍အတီးတီးတို့ကိုတမုတ်တော်မူ၏။ငါတို့၏ဖျားရှင်သည်ကြီးမြတ်တော်မူ၏။တကိုးတော်လည်းကြီး၏။ညံတော်လည်းအနန္တဖြစ်၏။ဒါဝရဖျားသည်စိတ်နှံ့ချသောသူတို့ကိုကြွပင်း၍မတရားသောသူတို့ကိုကမြေပေါ်မှလှဲတော်မူ၏။ငယ်ခုနှစ်မှ7ဂုံတော်ကိုချီးမွမ်းလျက်ဒါဝရဖျားရှေ့တော်၌တည်ခြင်းဆိုကြလော။စောင့်တီး၍ငါတို့၏ဖျားသခင်ကိုသောမနာတိခြင်းဆိုကြလောကောင်းကင်ကိုမိုးတိမ်များနှင့်ဖုံးလွှမ်းသဖြင့်မြေကြီးဘုမိုးရေကိုပြင်ဆင်၍တောင်များပေါ်မှမြက်ပင်ကိုပေါက်စေတော်မူ၏မြည်တက်သောကြီးကန်းကလေးမှဆ၍တရိษံများတို့ကိုကျွေးမွေးတော်မူ၏မြေဤခွန်အားနှင့်လူဤလျင်မြန်ခြင်းကိုအာရနှစ်သက်တော်မူခြင်းမရှိကြောက်ရွံ့သောသူနှင့်ယူနာတော်ကိုပျော်လင့်တော်သူတို့ကိုသာဝရဖျားနှစ်သက်တော်မူ၏ငါရဲ့စနေမှာ20အိုယေရုရှလင်မြို့ဒါဝိဒ်ဖျားကိုချီးမွမ်းလော။အိုစီယုန်မြို့တင်းဖျားသခင်ကိုချီးမွမ်းလော။အကြောင်းမူကားတင်းဤတကားကမ်းလန့်တို့ကိုခိုင်မာစေ၍တင်းဤအထင်းမှာသားသမီးများကိုကောင်းချီးပေးတော်မူ၏။တင်းဤပြည်စွန်းပြည်နာမှာအမှုရေးကိုငြိမ့်စေ၍အကောင်းဆုံးသောစပန်းနှင့်တင့်ကိုဝတ်စွာကျွေးမွေးတော်မူ၏။မြေကြီးပေါ်သို့ဗျာဒိတ်တော်ကိုလွှတ်တော်မူ၏။နှုတ်ကပတ်တော်သည်အလင်းမြန်ပြေးတတ်ပါ၏။မိုးပွင့်ကိုတိုးမွေးခဲ့သူချတော်မူ၏နှင်းခဲကိုလည်းပြာခဲ့သူဆွပြူတော်မူ၏မိမိမိုးသည်ကိုစနုပ်စပောက်ခဲ့သူလွတ်တော်မူ၍ချမ်းစေတော်မူခြင်းကိုအဘယ်သူခံနိုင်သနည်းတပံနှုတ်ကပတ်တော်ကိုလွှတ်၍ထိုမိုးပွင့်အဆရှိသည့်တို့ကိုအရေးကျိုးတော်မူ၏မိမိလေကိုလာစေတော်မူသည်ဖြင့်ရေတို့သည်စီးကြ၏နှုတ်ကပတ်အမိန့်တော်ကိုယာကုပ်အမျိုး၌၎င်းစီရင်ထုံးဖွဲ့တော်မူချက်များကိုဣဒရလအမျိုး၌၎င်းပေါ်ပြတော်မူ၏အခြားတစ်ပါးသောအမျိုးသားတို့၌ထိုတို့ပြုတော်မူစီရင်တော်မူချက်များကိုသူတို့မသိရကြဟာလေလုယာ